တယ်များအလုံးမဲ့မင်္ဂလာပါရှင်မြန်မာကိုချန်တယ်မှာပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်များဝင်နေတင်ဆက်ပေးမှာကတော့ရွှေထုံစီတီတနင်္ဂနွေတောင်းကထူးခြားတဲ့ဘလူးခံဖရာသူမပကောရှိဖရာအကြောင်းကိုတင်ဆက်ပေးမှာပါရှင်ဒီအကြောင်းတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတဆောင်ရင်းတို့နဲ့အတူပြည်မန်တဲ့တဲ့ရင်မူကိုရီစကြောင်းတွေကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုရယ်အနီအောင်စာတန်းလေးကနှပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ရှူထုံစီဒီတနုံးတွေတော့ထူးခြားတဲ့ဘလူးခံဖရာသမို့ကောရှိပစ္စာကြောင်းကိုပြောရမယ်ဆိုရင်တော့အခုတလောမဟာသမယတက်ကိုပူဇော်လာကြတဲ့သူတွေများစွာပြပေါ်ပေါက်လာတာကိုတွေ့ရမှာပါမဟာသမယတို့ပူဇော်ရင်ဒိဋ္ဌံအောင်နေဆုတောင်းပြည့်တဲ့ရွှေတကုံကရှမ်းပိုးတော်တစ်ပါးတည်တဲ့ပကောရှိဘုရားကျောင်းလေးကိုလေးလာမိတဲ့လောက်ပြန်လည်မျှဝေပါရစေပကောရှိဘုရားကိုစာတိတာကတော့အမတျောက်ကပူဇော်ဖို့ပုံလေးပို့ပေးလို့စာတိတာပါနောက်တော့ဘုရားကျောင်းတိချာတိကျင်တာနဲ့ဂရုတွေရဲ့ရှာဖွေဖက်ရင်မှာဘုရားသမိုင်းနဲ့ပတ်သက်တာလေးတွေတင်ထားတဲ့ကောင်းမှန်ရည်ထားသူတွေရှိတဲ့အတွက်ပို့ပြီးပြည့်ပြည့်စုံစုံတိလာရင်တိကျင်သူတွေအတွက်ပြန်လည်မျှဝေပေးခြင်းဖြစ်ပါရဲ့ရှင်ပကောရှိဘုရားကရွှေတကုံစီတီတော်တနင်္ဂနွေတောင်းနဲ့နောင်တော်ကြီးဘုရားမှာရှိပြီးဘုရားအမှတ်52ပါဘလူးကောင်းတွေခံတီထားတဲ့ဘုရားလို့မင်းရင်လည်းသိပါရဲ့မုတ်တဲကစင်းနုတော်ကိုတော့ငကားပတ်ပြီးရေခံတီထားပါရဲ့ဘုရားပူဇော်ရင်ဘုရားစင်းနုတော်ငကားရောပါအဲ့ဒီရေနဲ့ပြန်လောင်းပြီးရေပူဇော်ရပါတယ်မဟာသမယတုံမှာအမိပါတဲ့နမင်းနေဖြစ်တဲ့ဟိမဝတ္တသူစီလောမအာလဝကစားတဲ့သောတာပန်နတ်စတူကြီးတွေဟာဒီပကောရှိဘုရားမှာရှိနေပါတဲ့ရှင်မဟာသမယတုံရွတ်ဖက်ပူဇော်ပြီးမြတ်တာပို့အမြဝင်သူတို့ကအခက်ခဲတွေကိုကူညီဆောင်ပါပါတယ်ပညာရင်းနဲ့နိုင်ငံသားတော်ဖို့အခက်ခဲဖြစ်နေသူများဆုတောင်းထိတ်တန်လို့ရင်ပို့ပြီးဆုတောင်းပြည့်တယ်လို့ပြောကြပါတယ်ဒါတင်မကပဲအခြားကိစ္စတွေမှာအရန်ခက်ခဲကြုံနေရင်သူတို့ရှိတဲ့ဘုရားမှာမဟာသမယတုံပူဇော်ပြီးဆောင်းဆောင်နေတဲ့နတ်ဘလူးတွေကိုမြတ်တာပို့အမြပို့ရင်ထူးခြားစွာပြည့်တယ်လို့သိရပါတယ်တချို့ဆိုရင်အချိန်50ကျော်လောက်ရှိသည့်ဒိဋ္ဌံအောင်တာတွေရှိတယ်လို့ရေးထားကြပါတယ်ရှင်ဘုရားရှိခိုးသွားရင်တော့ပွဲတွေလှုပ်ပြီးဒိဋ္ဌံထားကြတာတွေတွေ့ရမှာပါဘုရားသမိုင်းအချင်းကိုအနေငယ်မျှဝေရမယ်ဆိုရင်ပကောရှိဘုရားသမိုင်းကိုပြောရမယ်ဆိုရင်တော့နောင်တော်ကြီးကြားတာရင်းမင်းခေါင်းလောင်းတော့ကမုတ်တွေမှာဘလူးကောင်းနေခံထားတဲ့ဇေဒီဖြစ်ပြီးပကောရှိဘုရားဟာဥနေဝင်လက်ထက်ကလေးကရှူတုံဘုရားပေါ်မှာဘုရားရင်များနေလို့ဘသူ့ပေါ်မှာဘုရားထက်တယ်ကိုမပြီးတော့တာပါပကောရှိဖြစ်ကထူးခြားလွန်လွန်သာသူခွင့်ရပေးခဲ့တာဖြစ်ပြီးပကောရှိကတော့ရှမ်းပမာလူမျိုးဖြစ်ပါတယ်။နိုးစုရွယ်ငယ်စဉ်တမျှတွေကြောင့်မိဘတွေတောရဲငိုနေစဉ်တိဘက်ကုန်းတွေတွေတွေ့ပြီးတိဘက်ခေါ်သွားရမှာတော့အရွယ်ရောက်လာတော့တိဘက်ဘုံကြီးဖြစ်လာသူဖြစ်ပါတယ်။တိဘက်ကျင့်စဉ်တွေကအစစ်အအားထုတ်ကျင့်ကြရင်နောက်ဆုံးစမှာကိုပိတ်ချင်မှုဖြစ်လာကကြောက်ကူကိုအသိပိတ်ပစ်ပြီးအောက်မှာအုတ်တချက်စာရောက်တော့ဖောက်ထားပါတယ်။ဒီပောက်ကနေ့စဉ်တပည့်တွေကအစာရည်သွင်းပေးပြီးသုံးရက်ပြည့်လို့မှအထက်ကပကံပြန်မထွက်လာရင်အဲ့ဒီပောက်ပါအသေးပိတ်ပစ်လိုက်ပါတော့လို့မှားခဲ့တာပါရှင်တေတော်လဲကူးသွင်းပြီးသားမတည်လဲချင်းစင်အောင်မှာတကူနဲ့ပြန်ထွက်ဆိုတဲ့အတိတ်ပဲပါပကောရှိပြောရကျင့်လိုက်တာနှစ်ပေါင်းဘလောက်ကြာသွားမှန်းမသိပါဘူးတကူနဲ့ပြန်ထွက်လာတော့ဒီဘက်မှာသူတည်တဲ့လူတွေတယောက်မှမရှိတော့ပါဘူးရှင်လက်ရှိဖုန်ကြီးတွေမှလည်းသူ့ကိုမတည်ကြတော့ပါဘူးမျိုးဆက်3 4ဆက်လောက်ကွာသွားပြီးသူ့ဘယ်သွားရမလဲလို့အာယုံပြုတ်လိုက်တော့မြမပြည့်ရဲ့ကျေးဇူးတွေသူ့မှာအကျွေးချန်နေရမြင်ရပါတဲ့ရှင်အဲ့ဒီမှာမြမပြည်ကိုရောက်လာနန်းဦးစရာတော်နဲ့တွေ့ဦးကျော်မင်းစီနန်းကိမ့်ပြီးသာသနာပြုခဲ့ပါတယ်ရွှေတကုံတနင်္ဂနွေတောင်းကပကောရှိဘုရားဦးကျော်မင်းတို့ဖွဲ့တည်ခဲ့တာဖြစ်ပါတယ်ရှင်ဒါကြောင့်အလွန်ထူးခြားမှုတွေနဲ့ပြည့်စုံနေတဲ့ရွှေတကုံစီတီတနင်္ဂနွေတောင်းကထူးခြားတဲ့ဘလူးခံဘုရားသို့မဟုတ်ပကောရှိဘုရားမှာမဟာသမယတုပ်ပူဇော်ရင်ကုသဘာဝနာပွားများရင်ဒေတံအောင်စီရင်အတွက်ပြန်လည်လို့တစဉ်မျှဝေပေးလိုက်ခြင်းဖြစ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပြည့်ပြီးနားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းယေရှုအများကြီးတမားတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေလားရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့ဘဝတွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်